စကတောင်စားများနဲ့လာတော့တာအပိုင်နဲ့ရောင်ပြူဦးကြီးပြန်လာတဲ့အခါလူနေအောင်လဲလိုက်ပါလာကြလေတယ်။သုံးလေးလမ်းမြလမ်းမိတဲ့အခါထိုဦးကြီးကသူ့နောက်မှပါလာသူများကိုလမ်းမိတယ်။မောင်မုံပားရဲ့အလောင်းကိုမြင်တော့မင်းတို့ကတေးချင်းစိတ်ပေါ်မလာဘူးလား။ကတိကတ်သက်ပြားတယောက်ကထိတ်လန့်စွာပြောတယ်။တယောက်ကလည်းခမားသေးပါလားဟုအကြံပေးတယ်။ထို့သောအကြံပေးပြီးမှဘာပြုလို့မတော်မတဲ့စကားတွေပြောနေရတာလဲမင်းတို့ဟာအတော်နမောနမဲနိုင်ညာသေးတာပဲမောင်ပုပ်ပိုင်းရဲ့အလောင်းကိုပြင်ထားလိုက်ကြတာမင်းသားကလေးကြာနေတာပဲမตาနဲ့မတူပဲနတ်သားလေးနဲ့တူနေတယ်ဟေ့သူ့လိုလားလှလှကလေးပြင်ပေးမယ်ဆိုရင်မင်းတို့လည်းသေးဖို့ကောင်းပါတယ်ကွာအတူပါလာသူနှစ်ယောက်မှရဲရခက်စိတ်ဆိုးရခက်နဲ့ကတိကောက်ဖြစ်သွားကြလိမ့်တယ်ကြီးပွားချမ်းသာရင်ကားတစ်စင်းထိုးဆက်လိုက်တိုင်းကားနှစ်ဘေးဘက်သို့စေးတံများဝိုင်းအောင်လာကြတယ်ကြက်သွလုံးကျော်ကြက်ကျော်အမဲကျော်ဝတ်ဥကျော်မုံမျိုးစုံဇီးတီပြောင်းဘူးတနခါတော့စီတမင်းစေးလေးကွန်းရမြေပဲစသဖြင့်စူညံစွာပေါ်ကြတယ်စေးတံများမှာအရွယ်စုံနေယောက်ျားကြီးမိန်းမကြီးတွေယောက်ျားပြိုကလေးတွေမိန်းမပြိုကလေးတွေနဲ့လေးငါးချောင်းနဲ့အရွယ်ကလေးတွေပင်ပါဝင်တယ်အီးတံများသည်လိုချင်တဲ့ပစ္စည်းတွေကိုကားပေါ်မှာလှမ်းပြီးဝယ်ကြတယ်မိန်းမပြိုစုမှမူကောင်းမဆင်ကတနခါတော့ရောင်းတဲ့လူငယ်ကိုဝိုင်းအောင်နေကြတယ်။တယောင်တခွန်းဈေးစစ်တံမှာစူညံနေတယ်။တစ်ချက်တစ်ချက်လဲရေမောလိုက်ကြသေးတယ်။တနခါတော့နေကိုအမျိုးမျိုးရွေးချယ်ပြီးအနှဲငယ်သာဝယ်ကြတယ်။ထိုးမိမမျိုးများပါဝင်သောကားထွက်သွားလေအသက်50ရွယ်အဖိုးတယောက်သည်ဇီးသည့်ဘန်းကိုရွက်လျက်တနခါ300ထန်းရောက်လာတယ်။ရော့သွားတော့တနခါတော့နေရလိုက်တဲ့ပတ်စံကိုစစ်စစ်တယ်။ပတ်စံအကြားနှဲသောကြောင့်အဖိုးမကျင်နဲ့ငါရောင်းရင်အစိတ်လို့ရနိုင်တဲ့ဟာကိုနေရောင်းလို့20ရက်ရတာနေနုံမုံအမုံနဲ့ဆိုရင်တော့ရောင်းကိုမိထုံးမိရှာတော့မကြည်ဝဘူးဟဲ့တိလားထိုအခါတနခါးသုံးတယ်ကဘယ်ကြည်ဝမလဲဗျရောင်းကမိထုံးလို့မှမရတာပဲအဖိုးမှဆဲဆူနေတော့လေအချားဈေးတယ်များမှတတော်သောနဲ့ရေမောကြာရလေတယ်ကျိတ်ဆုံငိုရမီကျောင်းပုံစခန်းရဲ့အနီးနားပဝန်းကျင်တွင်ထန်းရည်များတောရက်များရာသက်ဒီကို၎င်းလမ်းနှင့်ရင်းနှီးတဲ့ခီးတယ်များနှင့်ကားသမားများပါတည်ကြတယ်။သို့ရသော်တခါတရံအပြောဆိုအတိုင်တန်းရှိပါကအဖန်းစည်းများလည်းရှိတတ်တယ်။၎င်းကဲ့သို့အဖန်းစည်းခံရပိစရရရတွင်တာနာတည့်ရစွာဝစ်စင်ထားတဲ့လူတစုဟာဒိုင်နာကားသစ်ကလေးနဲ့ရောက်လာကြကထန်းရည်စုံစမ်းကြတယ်။သူတို့ရဲ့သွေးမြင့်ကိုကြည့်ပြီးလူကြီးတွေထင်းတဲ့အတွက်ဘယ်သူကမှလမ်းမပြကြပြီ။နောက်ဆုံးတွင်နေကမျက်မှန်အကောင်းစားတက်ထားတဲ့လူငယ်လေးဟာအမဲကျော်ရောက်တဲ့လူကြီးတယောက်ရဲ့ဘေးသို့ချင်းကပ်လာပြီလေ။ကျွန်တော်တို့လူကြီးတွေမဟုတ်ပါဘူးဗျာ။ရန်ကုန်ကဧည့်သည်တွေကိုထိုင်းရင်တိုက်ချင်လို့ပါ။တံမြန်လေးကအဖမ်းခံရတာနဲ့ရောင်းတဲ့လူမရှိတော့ဘူးဆရာလေး။ကျွန်တော်တို့လူကြီးတွေမဟုတ်ပါဘူးဗျာ။သိပါတယ်။မရောင်းကြလို့ပါ။မရောင်းကြဘူးသားဆိုတဲ့ဦးလေးပါဇက်ကနန်းတို့လိုပါလားဗျ။အဲ့ဒါကသွေးကဖြစ်ပါလိမ့်မယ်ပတ်စံပို့ပေးပါမယ်ဗျာတမျိုးလောက်ကြရင်တော့ပါပြီအိုဘန်ကုန်းများရှိမလားမသိဘူးဆရာလေးဒီနာတော့မရှိဘူးဗျလူငယ်ဒီဈေးနဲ့ကြီးလှမ်းမြော်ကြည့်တဲ့တရာဟိုဘတ်တို့တွားရန်ကားပေါ်တို့ပြန်တက်သွားလေတယ်လူငယ်ရှိစဉ်ကခပ်ဝေးဝေးတို့ခွာပြီးနေခဲ့သူများဟာလူငယ်ထွက်သွားမှုစူယုံလာကစုံစမ်းကြတယ်ဈေးတဲ့ကြီးကဇက်စုံခင်းပြပြီးတော့ကျုံးဝါလိုက်ပုံမှာကျောင်းပုံသားကိုဒီလိုညှစ်လို့တော့ဘယ်ရမလဲကွာလမ်းကျေးစက်နဲ့ကြိတ်ပြီးညှစ်ရင်တော့တန်တုံးကြီးငိုသွားရလိမ့်မယ်ထိုအခါဈေးတယ်များမှာဝါကနေရင်မောလိုက်ကြလေတယ်ကျမ်းပုံကျမ်းပုံရှင်ဝတ်ဖို့လုံးကြီးဝယ်လာတယ်အဖိုးအစားနာလဲတဲ့အသားနာလဲကောင်းတာနဲ့ပါမျိုးစင်းမှပြန်လာဟန်တူတော့အင်းရှင်မဟာဈေးတောင်းကိုဂရင်မောတင်ရင်လဖိတ်ဆန်းချင်းယောက်ျားကြားကြီးလုံးကြီးတဲ့လမ်းပေးလိုက်တယ်ယောက်ျားဒီလုံးကြီးကိုကန်ကြည့်ပြီးဂရင်မော်တို့ပြစ်တင်လိုက်ကစိတ်ဆိုးမှန်ဆိုးអော်တယ်ဒါလားတာကောနာចាំလိုက်တဲ့အသားထမင်ကတစိကျောကိုပစိုးချုပ်ဝိတာကမှသူ့ထက်ချုံးမယ်ဆိုင်ထဲတွင်လဖဲ့တောက်နေသူများဆိုင်ရှင်ရဲ့အပြောကြောင့်တခွေးခွေးဖြစ်သွားကြပြီးအရှင်မမမူနှက်ခမ်းစုပြီးမျက်စောင်းထိုးနေနေတော်တယ်စာအိုကြည့်တော်အလုံးပခုံးထန်းကျန်ရင်ကျိတုံးနဲ့ကျန်ရင်ရောင်းသူဟာကားတစ်စင်းထွက်သွားသောကြောင့်အမောပန်းဖြစ်ရင်စိလိတ်တောင်းနေစဉ်အနီးအနားရွာတရွာမှလူတစုသည်ခြေချင်းလျှောက်လာရာ
ထိုစကန်းတို့ဖြတ်တန်းသွားကြတယ်ထိုလူအုပ်ထဲမှလူတယောက်သည်ကျန်ရည်သည်ကြီးကိုမြင်သောအခါလူအုပ်ထဲမှထွက်လာကာနှုတ်ဆက်တယ်ကျန်ရည်သည်ကြီးကယခုလိုတွေ့ရတာဝမ်းသာတယ်ရွာမတို့မရောက်တာကြာပြီဘသူတွေနေကောင်းကြလားဘဲဝါတွေနေကောင်းကြလားစတဲ့ဖြင့်အရှိကြီးအားရပါရမေးတယ်ခီးတဲ့ရွာသားကြီးသည်မိတ်ဆွေမေးသမျှကိုစိတ်ရှည်လက်ရှည်ဖြည့်ပြီးနောက်ဤသို့မေးတယ်ဒါနဲ့ရောင်းလို့ဝယ်လို့ကောင်းရဲ့လားပစ္စည်းကိရိယာတွေကိုကိုပိုင်ရှင့်တော့လုံးပြောပါရဲကွာအခုတော့တနေ့တစ်စင်းနဲ့ငှားရတာကွာဩဒီလိုကိုအေးအဲ့ဒီလိုပဲအဲ့ဒီလိုလှုပ်တာမသေးုံစားမသေးုံနေဆိုတာနဲ့ဘာမှမထူးဘူးဆိုပြီးမလှုပ်ဖဲနေတော့စားဟုတ်ကြီးလာတဲ့ကြီးလာတာပဲအဖတ်တင်နေအဲ့တော့လကားနေလကားပဲဆိုပြီးထလို့ရတာကျန်ရင်တဲ့ကြီးကအရင်မောပြက်အဆုံးတက်လိုက်တဲ့အတော့မိတ်ဆွေကြီးလည်းရောနောရေမောနေရလေ၏စိန်ဟင်းစိန်တမဲဣစကန်တွင်ခိဒတင်ကားများဂုံတင်ကားများသာရန်နာခြင်းမဟုတ်ခြင်းနွားလဲများလဲဝင်းရောက်ရန်နာတဲ့တို့ရသွဲတောဖြစ်တော်လဲနွားလဲအလာနေတဲ့နွားလဲမှလူများလဖက်ရေတောက်တတ်တော်လဲထမင်းစားသူမရှိသလောက်ပင်တို့ရသွဲတခါနိုင်လဲသမားတို့ရောက်သည်ထမင်းဆိုင်တဆိုင်ရှိသူဝင်ရောက်ပြီးထမင်းဝယ်စားကြတယ်ထမင်းစားပြီလဲကြားတဲ့ငွေကိုမေးရာ25ချက်ဟုဆိုရဲထိုအခါများလားကြည်လားကွာမများပါဘူးရှင်ထမင်းတစ်ပွဲ3ချက်လိုက်ပွဲတစ်ပွဲက9မူစုစုပေါင်းလိုက်ပွဲ12ပွဲပါဒါတော့ဟင်းတပကံမိုးမယူပဲထားပါသေးတယ်ထမင်းတဲကလေးကတာယာချင်းကုံစွာရှင်ပြတယ်ဣတဲ့လမ်းနိုင်နေသောလဲသမားကြီးမူနားမဝင်မီများသည်ဈေးကြီးသည်ဟုထင်နေသည့်အတွက်ကလေးမရဲ့မင်းတန်ကလေးကတော့ဘေးလူကနှဆောင်တန်လို့တာယာမကွယ်မင်းထမင်းကတော့စမ်းနဲ့တာငါအတီးရဟုတ်မယ်မထင်ဘူးကွယ်လဲသမားရဲ့စကားကိုမြေကဲသို့ဖြေရှင်းရမည်မသိသောကြောင့်ထမင်းတဲကလေးမှာပဇက်ဟနေရရှာတယ်ထို့နောက်လဲသမားကြီးရဲ့နောက်ဆက်တွဲစကားကိုကြားမှရေမောနိုင်လေတယ်လဲသမားကြီးရဲ့နောက်ဆက်တွဲစကားမှာဒီလောက်ဈေးကြီးပုံထောက်တော့စိန်နေကြောက်တံပရံများတွေချက်ထားသလားထင်ရတယ်ဤကဲသို့လဲသမားကြီးကပြောလိုက်ပါတော့တယ်တမျိုးပြီးတမျိုးမြို့ပေါ်သို့အသွာလာအကူအတန်းနဲပဟန်သူသောလူတစုသည်ကားဆောင်စီးရန်အတွက်ဣစကန်သို့ရောက်လာကြတယ်သူတို့ဟာလဖိတ်ဆိုင်တွင်ဝင်ထိုင်ရင်းကားကိုစုံစမ်းကြတယ်ကားတွေရှိပါတယ်ဗျများလဲများပါတယ်ဒီလမ်းပေါ်မှာရှုတ်ကနဲရှုတ်ကနဖြတ်ဖြတ်သွားတဲ့ကားတွေဘလောက်တောင်များသလဲဆိုရင်စက်တနတ်ထဲကကြီးစံနေထွက်သွားသလားမှတ်ရတယ်တို့ရတွင်ခီးတဲ့များဟာစိတ်မအေးသေးပါ။တောင်းများပလုံးများနဲ့စုပုံထားတဲ့တိုလီမိုလီများကိုတစ်ချက်စောင့်ကြည့်ပြီးမှဆက်လက်စုံစမ်းပြန်နေ။ဒီဟာတွေတင်မဲ့ကောင်းပေါ်ရတာတင်မဗျတင်မလွန်ခဲ့တဲ့14နှစ်15နှစ်တနည်း20လောက်တုန်းကတော့မန္တလေးမကွေးကားလဲရှာရေနံချောင်းကားကြောက်ပရောင်းကား6ကားလဲရှာတဲ့အတွက်နိုးစီဘူးကလေးတုံးလက်ထဲမှာကင်ထားတာတော့မတင်ချင်ကြဘူး။အခုတော့ဘလို့နေသေးလဲမလေးအခုများတော့ရုပ်ရှင်ကြီးတရုံလုံးကိုချုပ်ပြီးတင်းအောင်မလားမုံတိုင်းဆဲကြီးကိုမပြီးတင်းအောင်မလားလာပါလာပါတကောကောနဲ့ဗျာအယောင်ပေါက်နေတော့ခီးသွွားမြတ်မှာထိုးအခါတွင်မှပြုံးနိုင်ရင်နိုင်ဖြစ်သွားကြလေတယ်တီကောင်ဝမ်းသာစရာဈေးတယ်များတွင်ဈေးတရောင်တော့အပြိုကြီးသူနဲ့ပုံးကြီးတို့ပုံးကြီးဘူးများရောင်းတဲ့မုံဆိုးဖို့တူတို့ပါဝင်ကြတယ်သူတို့နှောင်းမှာအရွယ်ချင်းမသိမ့်မင်းဖြစ်တော့ကြောင့်ဈေးတယ်ကလေးများကစားကြနော်ကြတယ်မိုးစိုးဘူးကြီးကိုစားတော့ခါရေကမောကဖြင့်စဉ်းစားပြစီအောင်ပြောတယ်ထိုအခါစားတော့သောဈေးတယ်များကအပြူကြီးထံပြေးသွားကဟောရီလူပြောနေတယ်အပြူကြီးကရောဘလို့လဲဤကဲ့သို့မေးမြန်းကြပြန်တယ်အပြူကြီးမှာရှက်လဲရှက်စိတ်လဲဆိုးတဲ့အတွက်ဒေါသကြီးရှက်ရမ်းရမ်းပြီးပြောလိုက်ပုံမှာဒီလိုလူမျိုးယူမဲ့အစားတေခါမှပဲတီကောင်ကိုပေါင်းတော့မယ်ဈေးတယ်ကလေးများမှာရဲစရာမောစရာအသည့်တွေ့သွားတဲ့ဖြင့်ရဲမောမဆုံးရှိကြလေတဲ့ဒူးရင်သီးရဲ့ချီလိုပါစီရမင်းတဲ့ကလေးကလည်းပေါ်ချာချာထမင်းဆိုင်မှအလုသမားကြီးကလည်းပေါ်တော်တော်မူအိန်းကြီးချင်းများကသူတို့နီးစပ်စီလိုသောကြောင့်စေတနာဖြင့်မထီထရီနောက်ပြောင်းကြတယ်စီရီတဲ့ကလေးမှာခပ်ပေါ်ပေါ်ဖြစ်တော်လဲအလုသမားရဲ့နှောက်ခမ်းနဲ့မေးစစ်တွင်ထိုးထိုးထောင်ထောင်ပေါက်နေတဲ့အမွေးမြင့်များကိုသတိပြုမိတယ်ထို့ကြောင့်မဲ့ရွယ်ပြီသူ့ကိုလင်းလုံးမဲ့အတူတူဒွေးနီးပေါ်မျက်နှာအံ့ပြီးမှောင့်ရက်လဲလိုက်တာကမှတော်ခါကြောက်ဦးမယ်ဆိုင်နီးချင်းများကဒီလိုတော့လဲ
နဲ့အပြောတတ်သောဆိုကားအာရပါရရေမောနေကြလေတယ်ပပဝရီကမမဟုခေါ်ဤစကန်တွင်ရှိသူများအလုံးသည်ဈေးတယ်ကြီးမဟုတ်ပေရောင်60သမားများလည်းရှိကြတယ်ကားလိုက်သူလိုလိုကိုရာစီးကရက်ရောင်းသူလိုလိုထင်ရတော့လဲဘာမှလုပ်သူများမဟုတ်ကြခြင်းရောင်60သမားတစုလဖိတ်ဆန်တွင်ထိုင်ပြီးလေကောင်းနေကြစဉ်ခီးတဲ့တဲ့ကားစီးဆိုင်လာတယ်ကားပေါ်မှဆင်းလာပြီးနောက်ဖေးဝင်သူများဝဲချမ်းစားသောသူများတဲ့တွင်ထူးထူးခြားခြားလှတဲ့မိန်းကလေးတစ်ယောက်ပါလာတယ်။ရောင်60သမားများမှစကားပြောရန်မေ့သွားကြပြီးထိုမိန်းကလေးကသာမျက်တော်မခတ်ဘဲငေးကြည့်နေမိကြတယ်။ကားထွက်သွားမှသာလှုပ်ရှားလာကြတယ်။ရိုးရိုးကလေးနဲ့လှတယ်ကွာ။အေးကွာတော်တော်လှတာပဲကွာ။လှမှာပေါ့ကွာ။တကြားမင်းသမီးကိုရွှေချထားတာပဲကွာ။လှနေရောပေါ့။ဝင်းရောက်ပြောသူမှလက်ဖက်ဖြောသောဦးကြီးဖြစ်တယ်။အကျဉ်းဦးများတအိုးပြီးသူပေးနေရသောကြောင့်ဝင်းပြီးတော်လိုက်ခြင်းဖြစ်တော်လဲကြားရသူတိုင်းတဟာဟာရေမောကြာနေတော့တယ်ဖယက်စ်ဒေကွေလီယာကာဒစင်ဒီစိုက်လာပြီးနောက်တနိုင်မြကြာသွားတော်လဲခရီးမဆက်နိုင်ခြင်းစက်ကိုမုံမှန်ခြင်းဘိန်းနဲ့လေကိုပြင်ဆင်ခြင်းပြုနေရသဖြင့်ကြံ့ကြာနေတယ်ခရီးသည်များမှာကားပေါ်တဲ့ငှိုက်သူငှိုက်အိတ်သူဝဲကားစက်ကိုနားမလဲပဲအုံပြီးကြည့်သူကြီးလမ်းလျှောက်သူလျှောက်နေရဆိုင်တဲ့ဝင်းထိုင်သူကထိုင်နေကြတယ်အနောက်ပိုင်းရှိတဲတဲအသွေးမူဝါကနေဝါကနေရေမောတံများပေါ်လာတယ်စကားပြောတံများလည်းစူးညံနေပါတယ်ထို့ကြောင့်ထိုတဲတဲတွင်အရဝိုင်းတော်၎င်းထိုင်ရဝိုင်းတော်၎င်းဖြစ်နေပြီဟုသိကြတယ်မကြာမီဆိုင်ထဲမှလူနှစ်ယောက်လုံထွေးတက်ပုတ်လျက်ဆိုင်ပြင်သို့လွင့်ထွက်လာကြတယ်လူချင်းကွဲသွားလျင်တယောက်ကဒုတ်ကိုပြေးဆွေ၍တယောက်ကဓားကိုပြေးဆွေတယ်တို့ရသည်မခုတ်မရိုက်ဖဲမကြောင်းဝင်မနာသားတွေဆဲဆူနေကြတယ်။ထို့အခါကာနီလက်ဖက်ဆိုင်နဲ့တွင်ထိုင်နေသောသာသာနာနာလူကြီးတယောက်မှမနေတာတော့ပဲ။ကြာမကောင်းနာမကောင်းတွေဆဲဆူနေတဲ့ဒီလိုပဲကြည့်နေကြတာကိုတဲခတ်တာပဲကွာ။ဤကဲ့သို့ဆိုဟာထိုင်ရမှထားတယ်။ဤတွင်ဆန်ရှင်ကစိုးရိမ်တာဖြင့်ဒါတယ်။ဆရာကြီးဘို့ဆရာကြီးသူတို့လည်းသွားပြီးပရိခွေဒီလာမလုံနဲ့။ဆရာကြီးကောင်းကိုရိုက်ခွဲထားလို့တမန်တင်းမော်လွတ်ကြတဲ့ကျောက်ဖြစ်နေလိမ့်မယ်အပြောခံရသူမှာတွေ့ဝေသွားပြီမှာပဲရခွေတေလီယမှာကဘာငញ្ញញရဲ့အထွတ်ကဘာပြည်တနာမကိုလိုက်လံစိတ်ဆက်ဖြန့်ဖြေးပေးနေသောကဘာကုလသမဂအတွင်းမှုချုပ်ကိုဆိုလိုကြောင်းသဘောပေါက်သွားတဲ့အထွတ်ပြုံးစည်းစည်းနဲ့ပြန်ထိုင်လာရလေတော့တယ်ပေါချောင်းဤယူပါနေကဲကားစင်ဆက်လာတိုင်းဆက်လာတိုင်းဈေးတံများအပြေးအလွှားရောက်ရှိလာကကားနောက်ပိုင်းနဲ့ဘေးနှဖမ်းမှရောင်းဝယ်များကိုတစားစားဝင်နေကြတယ်အောင်းရင်လည်းမျက်လုံးလင်လင်ထားရတယ်ခေါင်းထွက်သူလက်ထုပ်သူထံအမြန်ပြေးသွားရတယ်ကောင်းပေါ်တွင်ကြံနေခဲ့သူချီအာယုံကဲ့၍မဖြစ်ကောင်းသူစင်းသူများကလည်းဝဲခြင်းဝဲရတဲ့တို့ရတွင်အတန်ကြာသွားလင်ကားဘေးတွင်တဦးစားနှုံးစားသာတရစ်ဝဲဝဲကြံနေခဲ့တယ်အချားဈေးတယ်များကအရေးကောင်းရာတွင်သွားခိုကြတယ်ဒီနေ့တွင်စူပီရေမောနောက်ပြောင်နေကြတယ်ကျဲဦးပြုံးနဲ့မဲကြော်ရောင်းသောအပြိုပေါင်ကလေးတယောက်နဲ့မြေပန်းပြုတ်မြေပန်းစားလို့ရောင်းတဲ့အပြိုပေါင်ကလေးတယောက်သည်ကားနှင့်မနီမိုးဝဲတွင်ထိုင်ကတွတ်ထိုးနေကြတယ်။ထိုစဉ်ကျောင်းပြုတ်တဲ့ကလေးသည်ကားဦးကန်းတွင်ထိုင်နေသူကိုသတိထားမိတယ်။ထိုသူသည်ခေါင်းတုံးဖြစ်တယ်။သူရတဲ့သပင်များမှရိတ်ချိန်တန်လျက်မရိတ်သေးသောကြောင့်ထိုးထိုးထောင်ထောင်ဖြစ်နေတယ်။ဤသပင်များကိုတပတ်တစ်ထည်နဲ့ပတ်ထားတယ်။ကျောင်းပြုတ်သူမှာခေါင်းပေါင်ပေါင်းသားသူများစွာကိုမြင်ဘူးတဲ့အတွက်ကြောင့်မျက်စိရင်နေပြီဤခေါင်းပေါင်းပေါင်းထားပုံကအတော်ကွာကြတယ်ခေါင်းပေါင်းတစ်ပတ်ဒီချောင်ပြီးရှော့ကြနေတဲ့အတွက်အောက်သို့ပြောကြနေတယ်တို့အတွက်မြေပဲပြုတ်တဲ့ကိုတီးတူပြောတယ်ဒရိုင်ဘာခန်းထဲကဟိုလူကြီးရဲ့ခေါင်းပေါင်းကိုကြည့်ပါဦးဟဲ့ရဲစရာကြီးအေးဟဲသူခေါင်းကြီးကလောက်စလုံးလိုလုံးနေတော့ပေါင်းချောင်းကိုခေါင်းပေါင်းပေါင်းထားသလားမှတ်ရတယ်တို့တို့ပြောပြီးဂိုင်းကန်ရှင်မကြားစေရန်ကြိတ်ပြီးရေမောနေကြလေတယ်ပြောပုံဤပုံကဒီနေ့ဤစကံမူအစားတော့ဆိုင်များယရနာပုံစနေသောနေ့ဖြစ်တယ်အတက်ကားရောအစင်းကားများပါညပြလာတယ်ခမင်းစားသူလက်ဖက်ရည်တောက်သူများလည်းညပြလာပါတယ်ခမင်းဆိုင်တိုင်းလိုလိုခမင်းနှစ်ခါပြန်ချက်ရတယ်ညနေ9နိုင်ကတည်းကအားလုံးလက်မြောက်ကဆိုင်ပိတ်ကြတော့တယ်ဆန်ရှိပေမဲ့အသားငါမပြည့်စုံဘူးလူတွေပင်မလာပြီးတော်ရော့ပေါ်တို့ရသွဲလောမကြီးသောဆိုင်ဆိုင်မှမူမပိတ်သေးပဲဖြစ်သလိုကြံဖန်းချက်ပြုံနေတယ်ထိုချိန်တွင်ဖ
ဖယားဘူးကန်းစင်းရောက်လာတယ်။လူတရာကရှိရာဒီဇိုင်းနဲ့တာကျန်တဲ့ထမင်းဆိုင်မှာရှင်းနေသောထမင်းနဲ့မလောက်တဲ့အတွက်အပြေးလွှားချက်ပြုတ်ရလေတယ်။မကြက်သေးဘူးလားဖြိုးစားလာပြီ။ရင်မြလို့ပါတော့စားပြီးသူများထွက်သွားကြတယ်။ထမင်းမစားရသေးသူများအုံနေကြပြီ။ဆန်းရှင်တော်ကြီးမှာဟင်းကိုပြေးဖွင့်ပြီးဟင်းကိုစမ်းသက်ကြည့်တယ်။ဝတ်သားရင်ပဲရှိတယ်။အားနာစရာကောင်းနေပြီ။ဝတ်ဝတ်ချပြဟင်းမသူသေးလို့ခဏဆောင်ပါဦး။ရေဆူးနေပြီမလား။အနံ့အောင်ထွက်နေပြီ။တော့ပါတော့ထမင်းတဲ့ကြီးမှာအီမြောက်ပူဇော်လုံးသူများကိုစိတ်မရှိတော့တဖြစ်အခုအတိုင်းသာထည့်ပေးရမယ်ဆိုရင်တော့ဖဲ့လို့မရ၊ကိုက်လို့မရနဲ့ဝတ်တိုင်းစစ်စစ်ကကားတာယာတော့ဟင်းလို့ဖြစ်နေမှာသိကြတယ်။ဤကဲ့သို့ကုန်းပြီးအွန်လိုင်းရာထမင်းစားနေသူများမှာဝေါကနေရေမောကြာလေတယ်။ပြားပြောငှားကြောင်းအထက်ပါလောမကြီးသောဆိုင်ရှဲတားဟာမန္တလေးတွင်ဆရာဝန်လုံးနဲ့နေရာတနေရာတွင်ဤစကန်းသို့ခီးကြုံသဖြင့်ဝင်ရောက်လာလေတယ်။ဆိုင်နီချင်းများမှမူဝမ်းသာအယဝိုင်းဝန်လာကြတယ်။မင်းမြန်သူက450ဖြေသူကတယောက်တည်းမို့ဆရာဝန်ကလေးမှခြားခြားလေးနေရှာတယ်။ပိတ်သက်ဆဲသွားလေတားချင်းတော်ဆက်သောမိမကြီးတယောက်ကစသည်ပြီးအိမ်တော်ကြီးစကားဆိုတယ်။ကြီးစားတနာမတွေ့သေးရင်တော့ကို့ရက်သူပဲပြန်ယူမလာတားရဲ့။တန်းသည့်နှစ်ပတ်ချင်းဆိုတော့ကောင်းတာပေါ့။ထို့အခါဟခင်ကဝင်ပြောတယ်။ဒီရက်သူနဲ့ပေးစားတော့မင်းကလေးကမန်းကလေးကိုလိုက်မလား။နင်းကောင်မလေးကမန္တလေးကိုမလိုက်လို့ကတော့စိတ်မကူးနဲ့နေသားကဒီရက်မှာနေနိုင်မှာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ငရက်ကိုပြားထဲမှာနေပါဆိုရင်နေလေဦးမယ်ခမားတို့သားကတော့ဒီရက်မှာပြောတော့မှာမဟုတ်ဘူးမိတ်ဆွေတယောက်ကဝင်ပြောလိုက်ရာဆရာဝန်ကလေးမှာရှက်ကိုရှက်ကန်းနဲ့ပြုံးရယ်နေပြီးတော့တယ်ပြောင်းလက်အယောင်ထွက်နံပါတ်ပင်မတက်ရသေးတော့မှန်ကားတစ်ကလေးတစ်စင်းဒီစကန်းတွင်ဝင်ရောက်ရန်လာတယ်တဆိုင်ဝင်တဆိုင်ထွက်ဖြင့်ထိုင်ရင်စုံစမ်းရင်စကန်းအစွန်သို့ထွက်ခွာသွားကြလေတယ်။ကားရက်ထားခဲ့တဲ့လဖက်ဆိုင်အတွင်း၌ထိုင်နေတဲ့ရောင်60သမားများမှကားကိုကြည့်ကာခင်းမြချက်မျိုးမျိုးပေးနေကြတယ်။တန်ကြီးကိုလည်းခံမှန်းနေကြတယ်။ဂုံးဆောင်မဲမဲညင်းညင်းကိုခေါင်းပေါင်းထားတဲ့လူကြီးတယောက်ကမူဤသို့မှတ်ချက်ကြတယ်။တသိန်းတန်တရာနှစ်သိန်းတန်တရာဆိုတာကတော့ငါလည်းမသိဘူးကွာ။ပြောင်လန့်နေပုံများကတော့ငါပြောတော့လည်းကဦးတိုင်းနုနုကိုစီဆွဲဆွဲတုတ်ထားတာမှတ်ရတယ်။ရောင်60သမားများမှာဦးကြီးကိုငေးကြည့်နေရကဖတ်ထိုးခွက်လန်ရေမောကြာရလေတယ်။ပွဲရှားလွန်လို့ပြာသွလိုက်ရဲ့တခုတော့နနဲ့တွင်ဤစကန်း၌လူငယ်နှစ်ယောက်အငင်းကုံဖြစ်ရာအလောင်းစားပွဲတစ်ခုကျင်းပါလေတယ်။အလောင်းစားရဲ့မူရင်းအငင်းကုံမှာမုံပေါင်းနှစ်ဖားချိုးတတိကိုတထိုင်နဲ့စားနိုင်မစားနိုင်ပြဿနာဖြစ်တယ်။မျက်နှာပြားပြားနဲ့လူငယ်ကစားနိုင်တယ်အနာရှေချင်တဲ့လူငယ်ကမစားနိုင်ဟုညင်ကြတယ်။နောက်ဆုံးတွင်မစားနိုင်ဟုဆိုသောမျက်နှာရှိကမင်းစားနိုင်ရင်တလားတိတိလက်ဖက်ရည်တိုင်မယ်။မစားနိုင်မှကသူ့ကိုတလားတိတိလက်ဖက်ရည်ပြန်တိုင်ရမည်ဟုအလောင်းစားဖြစ်ကြတယ်။ငေါတွင်တက်စင်သောနဖားချိုးမှာ2000ခန့်ရှိတယ်။ထိုချိုးနှင့်အပြည့်တီးစရာမုံပေါင်းမှာရုတ်တရက်မရပေ။မရတော့လဲနဖားချိုးတစ်ဝက်စာမုံပေါင်းရလင်မျက်နှာပြားကစပြီးစားတော့တယ်။ကလေးငယ်ဈေးတံများသည်ဈေးမြောင်းတော့ပဲမုံမောင်းစားသူကိုဝမ်းကြီး၍သာနေကြလေတယ်။မုံမောင်းတဲ့ယောက်ျားမှထိုသူများကိုသုံးဖယ်နေရသည်နဲ့အလုံးမတွင်တော့ပင်ထွက်တိုင်းဝင်တိုင်းသူတို့ကိုဖယ်နေရတဲ့အတွက်ကြောင့်စိတ်တူစွာနဲ့ပြောလိုက်ပုံကဖယ်ချာစမ်းကွာဘာဖြစ်လို့ဒီလောက်အုံနေရတာလဲရုပ်ရှင်မင်းသားမှတ်သလားမြောင်ပွဲပြနေတဲ့ထင်းလို့လားငါနဲ့ကွာကြည့်စရာနဲ့ရှာရှာပါပါဤကဲ့သို့ပြောလိုက်ပါတယ်မျက်နှာပြမှာမုံမုံစားနေရကအတန်ထွက်ပြီးရေမီယာလေချောင်းထဲမှမုံတွေအတောင်းလိုက်ထွက်ကြပုံတော်တယ်ဖယုံစိလော်တယ်ကိုရံစလိတ်ကိုထမင်းဆိုင်ဘေးတွင်ကပ်ပြီးရောင်းချနေတဲ့ဆိုင်ရှင်ကတော်ဒီဆိုင်အတွက်လိုအပ်တဲ့ပစ္စည်းများဝယ်ပြီးမြို့မှပြန်လာတယ်ဆိုင်တွင်ကြံငယ်တော်ယောက်ျားသည်ပစ္စည်းများကိုတစ်မျိုးစီကောက်ပြီးဆိုင်မော်တင်ရကအထုပ်တစ်ခုကိုမြှောက်ပြပြီးမိတယ်အဲ့ဒါကဘာလဲဟေးဖယုံစိလော်လေတော်ပဲတေးတေးချာချာမှားလိုက်လို့ရှာပြီးဝဲလာတာဆန်းရှင်ယောက်ျားသည်တထုပ်ကိုဖောက်က3-4စစားကြည့်ရဲစားကြည့်ပြီးလင်စိတ်လိတ်ရွေးနေတဲ့ဈေးဝယ်များအားလှမ်းပေးတယ်ဖယုံစီလော်တယ်ဗျာကြည့်ကြစမ်းမအောင်မဲညင်နေတာပဲစိတ်ချီးတုံးကိုထုရပြီးတော်ထားတာကမှသူ့ထက်ကြက်တရီရှိအောင်မယ်ဈေးဝယ်များကနောက်ဆုတ်သွားပြီးခမားပဲစပါကျုပ်တို့မစားပြစေတော့နဲ့ဟုဤသို့ပြောကရေမောညင်းဆန်နေကြလေတယ်မနေ့တာပြေကွာ
ဤစကန်းသို့လာပြီးကားစီးရတဲ့အနီးအနားရွာများမှမူမိတ်ဆွေအမျိုးသမီးတို့သည်ထမင်းဆိုင်ဆိုင်တို့ဝင်လာကြတယ်။သူတို့တွင်ကြောင်ပြောင်းမှဝဲလာသောဖြွေဖြွေရရပစ္စည်းများပါလာကြတယ်။ညီတို့ထမင်းမစားခဲ့ရသေးဘူးမဟုတ်လား။အတော်ပဲဟေ။ထမင်းစားပြီးခါးတစ်ဖြုတ်နေပြီးနေမှပြန်ကြ။ဆိုင်ရှင်ကပြောပြောဆိုဆိုနဲ့ထမင်းပြင်ပြီးအတင်းကျွေတယ်။ညီတို့ရောမှစားရခဲ့တဲ့စိတ်ကလေးဆိုင်ရင်စားကြစမ်း။အားရပါးရစားကြစမ်းမှာဤကဲ့သို့အားပေးတယ်။အလုံးစားတော့ပြီးကြတော့အခါဆိုင်ရှင်မှာပီတိဖြစ်နေတယ်။စားလို့ငြင်းကြရလားမေယာ။အလုံးအလိုကစားလို့ကောင်းကောင်းဖြစ်ကြတယ်။နောက်ဆုံးတယောက်ကမူရုတ်တရက်မဖြေးသေးပဲခဏဆိုင်နေပြီးမှကောင်းပါတော့ဖြစ်တယ်။ထို့အခါမကောင်းမှုဖြေမလားဟုစိတ်ထင်နေသောဆိုင်ရှင်မှာရဲမော်ပြီးအမလေးဒီဟင်းနဲ့များစားလို့မကောင်းရင်တော့တင်းချန်ကုန်းကပြေးပြီးတွင်တွင်နဲ့ဝင်အိတ်လိုက်ပြီးတော့ဟင်းဤကဲ့သို့ပြောလိုက်ရာခိုင်ခန့်ရှင်မှာသဘောချစွာရှင်မောနေလေတဲ့မျက်စင်းဆိုမှမျက်စင်းလဖိတ်ဆိုင်ဆိုင်ရှေ့တွင်ဤစကားမှလူကြီးလူလတ်နှင့်လူငယ်လေး၅ယောက်နေစာလုံရင်စုမိကြတယ်ဆက်မဆက်ရာစကားများပြောနေကြစဉ်လူငယ်တစ်ယောက်ကဒီတစ်ခေါက်မကွေးရောက်ရင်မျက်မှန်ဝယ်ပြီးတတ်ဦးမှာပဲဘာပြုလို့မျက်မှန်တတ်မှာလဲလူကြီးတစ်ယောက်ကဝင်မေတယ်တစ်ချက်တစ်ချက်မှာဝါဝါသွားတယ်ကြည့်မကောင်းလို့ပါမလေးကွာမဲမျက်နှာနဲ့မျက်မှန်နဲ့ဆိုရင်တော့လဲမင်းတနင်းခံရတဲ့ဇီးကွန်းနဲ့တူမှာပဲဟိငါစီကမျက်စင်းလာယူခတ်ဦးလေးမျက်စင်းကကောင်းလို့လားအမေးခံရတော့လူကြီးကလူငယ်ဘက်သို့လှဲ့ကာအာပါတရဖြေလိုက်လေတဲ့ငါမျက်စင်းကောင်းလာတော့မပြောပါနဲ့ဒီကနေပြီးလှမ်းကြည့်ရင်မကွေးမြတ်လုံဖျားချင်းတော်မှာပေးရစိတ်တွေတန်းစီသွားနေတာကိုတော့မြင်ရတယ်ကွာကြာရသူများမှာဟုတ်ပါမလားမောင်ကာလူရောက်ဆိုကဝိုင်းဝန်းရင်မောကြတော့တယ်။မှုထူးမှုဆန်များစကမ်းမှလူငယ်တစုသည်စီဂရက်ကွန်းရဆိုင်မှဗိမချောကလေးကိုဝိုင်းဝန်းနောက်ပြောင်နေကြတယ်။မင်းတို့မှုထူးဆန်မြင်ဘူးကြလား။တယောက်ကစတင်လိုက်ရာကျန်လူများကမမြင်ဘူးကြောင်းမကြားဘူးကြောင်းလိုက်တင်ဖြေကြရာ။သိချင်းမြင်ဘူးချင်းဒီဆိုင်မှစီဂရက်ဝယ်တော့ကွာ။မင်းကလေးကမျက်ဆောင်တို့တယ်။အဖော်များကမူရင်မောကြတယ်။အဲကဲတို့ရေမောသူများထဲမှတယောက်ကဒါနဲ့ဘာမို့ခေါ်လဲအုံနှံ့မို့လားကောင်ရိုးမို့လားဒူးရောင်းမို့တဲ့ခပောင်းမို့တဲ့တခါတရံငါသုံးလို့မှုများတော့ရောင်းတတ်တပြားထိုအခါတဝါဝါနဲ့ရေမောနေကြတယ်ရောင်းမဤတယုံပခုံးတန်းဒလိန်သုံးနဲ့ကျန်ရောင်းသူများတွေအသက်အကြီးဆုံးကျန်ဤထဲမှာကလေးမျိုးကိုလည်းဇေယောင်းခိုင်းထားတော့ကြောင်းကားစင်းဝဲလာတိုင်းကြီးကန်းသောမောဖြစ်နေတယ်ကလေးတွေဈေးမြောင်းမဲ့စော့နေသလားပတ်စံမန်းတဲ့မလန်းတဲ့ဖြစ်နေသလားကြည်ရသေးတယ်။ယခုလဲစားရောက်လာတော့ကဤဘက်ဘေးတွင်တမိကြီးသည်ကားပေါ်မှလှမ်းဝင်သူတယောက်အားမော့ကြည့်နေတယ်။လက်ကောက်တွေအပြည့်နဲ့မိမသည်ချက်ပေါင်းကြောကိုကင်ကြည့်ကငါးချက်နဲ့ဆင်နေတယ်။ငါးချက်တော့မရဘူးရှင့်လူချင်းတော့ခုနှစ်ချက်ခွဲရမယ်။နှစ်ခုယူမယ်တစ်ခုငါးချက်ထား။မရဘူးရှင့်ရပါတယ်။ဝဲသူကဈေးမတည့်တော့လဲပစ္စည်းကိုလက်ကမလို့ပဲအတင်းစစ်နေတဲ့အတွက်ကျန်ရင်သမားကြီးမှာကျန်ရင်ညင်းရင်သောပွားလာတယ်။ရောင်းမနော်ရောင်းမရွှေပဲချထားတာစိမ်းမဲစီးထားတာဖင်းရဲ့ရတာကိုမသိတာကတော့မသိတာပဲဟေ။ဂိုင်းကန်ရှင်ကသူ့ကိုစောင်းမန်းမသိတော့လဲဈေးတဲ့ကြီးများကမူပြုံးစီစီနဲ့ကားပေသို့လှမ်းကြည့်မိကြလေတယ်။ရောင်းမကြီးအရေးချင်းတို့ရတွင်အထပ်ပါခီးတဲ့တင်ကားထွက်သွားပြီးတဲ့နောက်တွင်ကျန်ရင်တဲ့ကြီးမှာသောဘွားစရာတစ်ခုထပ်မံကြုံတွေ့ရပြန်တယ်။သူသမီးကြီးသည်ကားရဲ့ဤဘက်ဘေးတွင်ရောင်းသောကြောင့်သူမြင်ရတယ်။သူသမီးငယ်မှာကားရဲ့ဟိုဘက်ဘေးတွင်ရောင်းနေသောကြောင့်သူမမြင်ရမကြားရပေ။ထိုသမီးငယ်သည်ဆယ်ရန်ဆက်ကူချက်ကိုကျွမ်းဝင့်စွာခြင်လာပြီးကျန်ရည်တဲကြီးအားပေးရတယ်။ဘာရောင်းတာလဲသမီးလေး။ချက်ပေါင်ကျော်နှစ်ခုအဖေ။ကျန်ရည်တဲကြီးလည်းညလုံးပြူပြီးကြည်တယ်။နေမဗန်းနေကဟာရီပြန်ပြန်ပြီးကြော်ထားတာငါရဲ့ရှိပြီးအားကျနဲ့မရောဘူးနေမန်းတဲ့ကဟာရီတရက်ပဲရှိသေးတယ်ခါတိုင်းလဲဒီလိုပဲရောင်းနေတာပဲအဖေရာဤကဲ့သို့တမင်းငယ်ကပြောလိုက်ပါတော့တယ်ရွှေမိုးငွေမိုးရွာတာစီနဲ့ချောင်းပြေးဆွဲတဲ့ကားတွေရန်ကုန်သားချို့ပါလာကြတယ်ကောင်းမသူတို့ဆင်းလာကြတဲ့ကဤလူများရန်ကုန်သားတွေဟုကြောက်ပုံသူကြောက်ပုံသားများနားလေကြတယ်ထိုသူများသည်နိုးစစ်စစ်ရသည်ဆိုသောကြောင့်နွားတို့မှတ်တော်ရင်ဆိုင်ထဲတွင်ထိုင်နေတဲ့ရွာကန်တောင်သူကြီးတယောက်ကိုမေးမြန်းစုံစမ်းကြလေတယ်။မိုးလေဝသဘလို့နေလဲဦးကြီး
မိုးလေဝသမကောင်းပါဘူးဗျာဒီလိုဆိုရင်လောက်ခဲဆောင်းနာတွေကဖွင့်ပြိုးကြရလားလေယာလုပ်ငန်းတွေဆိုပါတော့မိုးညံ့တဲ့နေရာမှာတော့တချို့လဲဟင်းစားတော့ပဲရတာပေါ့လေမိုးကွက်ချားကောင်းတဲ့နေရာမှာတော့လူကစီးကရက်ခဲပြီးနွားကဘစ်ကစ်ဟဲတားမြားကရှေတွဲလဲပေါ့ဗျာဦးကြီးရဲ့သုံးစင်းထက်ကာယံစကားကြောင့်ရန်ကုန်သားများကျေနပ်စွာရေမောမိကြလေတယ်လင်ပန်းဤတန်တနိကဲခီးတဲ့တွေကိုနေရာကိုဝန်ထမ်းကြပါထွက်မယ်ထွက်မယ်စပယာကတစားစားအုပ်၍ဒရိုက်ဘာကဟုံးကိုတတိတိနှိမ့်သောကြောင့်ဤတဲ့အချို့ဟာအပြေးအလွှာရောက်ရှိလာကြလေတယ်တို့ရတွင်အားလုံးစုပြုံပြေးလွှတ်လာရန်မလိုခြင်းအချို့မှာစောစောကပင်ကားပေါ်တွင်ရောင်းနေနေကြပြီဒီတောင်းကဘသူတောင်းလဲကျမတောင်းဘာဖြစ်လို့လဲဘာဖြစ်ရမလဲဒီတောင်းစောစောကပိုဘက်မှာထတာဒီဘက်ရောက်လာတော့ဘလို့လှုပ်ပြီးထိုင်မလဲကိုချင်းလဲစာမပေါ်ခီးသွားရတွင်ကိုတော့ချောင်းချောင်းကြီးရှိစေသူတမားတော့ကြက်သေးစေဆိုသောမနှောစိုးကိုမွေးတော့ကြောင့်စကားပြောခြင်းဖြစ်ရာအပြောမပြေပြန်သောအခါရန်ပြစ်လေတော့တယ်ကားသမားများမှလည်းပတ်စံရရင်ပြီးရောသမားများမှဖြန့်ပြေမပေးနေရာချမပေးအတော်ပြင်းထန်စွာစကားများပြီးမှစိတ်ကောင်းရှိသောခီးတဲ့သူကနေရာချင်းလဲပွေ၍ပြဿနာအလုံးပြီးသွားပါတယ်ကားထွက်သည့်နေ့တစ်ပြိုင်တည်းမြေဘဲကိုရောင်းတဲ့ကလေးမလေးသည်ဇီးသည့်အစိမ့်ထုတ်ရောင်းသောမိမကြီးနှစ်ယောက်တန်းပြေးလာကမောပန်းတန်းနဲ့အတင်းပြောလေတယ်ဟိုလေလေဘေးမှာဆွဲချိုးအထုတ်ကြီးဆွဲထားတဲ့မိမကြီးရန်တွေးတဲ့အတန်းကလေလက်မပင်ကိုအုတ်ချက်ခဲနဲ့ပုတ်တဲ့အတန်းကြီးနဲ့တော့ကျုပ်ပြေရင်လိုက်ရတာခလေးမသည်သူ့ဘာသာသူပြောပြီးရိန်ထိုးရဲရင်မောနေလေတယ်။လမ်းကောင်းပေါ်အဖွင့်ထမင်းကျော်ဆိုင်တွင်ထမင်းကျော်စားနေသူများအနက်မှတယောက်သည်သူ့ထက်လမ်းခီးအတွေ့အကြုံများမွန်ရသူတယောက်အားမတိုးမချဲမေးမြန်းနေတယ်။ခြောက်ကနေပြီးဆက်လေကိုကားလမ်းရှိလားဗျ။ရှိတယ်။ခြောက်မြောက်ခင်တောင်ဘက်မှာလမ်းခွဲရှိတယ်။လမ်းကရောဘလို့နေလဲခမညာခုများတော့ကောင်းလိုက်တဲ့လမ်းမှန်ချက်ကြီးကိုကတ်တရတုတ်ပြီးချတာသလားမှတ်ရတယ်အဲ့ဒီလမ်းမပေါခင်တုန်းကဆိုရင်တော့ကျုပ်ဖြစ်ဘယ်တော့မှကားမရှိဘူးခြေချင်းလျှောက်တာပဲဘာဖြစ်လို့ပါလဲမိတ်ဆွေနဲ့ကားလာတာမမြင်ရဘူးဖော်လုံးကြီးရွေးလာတာပဲမြင်ရတယ်ပြီးတော့ဟိုတစ်ပင်နေကြီးဒီတစ်ပင်နေဆောင်နေဟိုချိုင်နဲ့ဝင်ဆောင်ဒီဂျုံဘုံနဲ့ရိုက်သေးတပြားကားစီးနေရတာနဲ့မတူဘူးဝိဒူရမတ်ကိုမြင်းတော်မှာထားပြီးတောင်ဆောင်နဲ့တိုက်တက်လာမှတ်ရတယ်ထိုသူစကားအဆုံးတွင်ဘေးမှထမင်းကြော်နေသူများဝါကနေရင်မောမိကြလေတယ်ဝေဒနာပကံတစုတုတ်တဲ့ဖြစ်သောခီးတဲ့ဆယောက်အစုစုသည်စပွဲရှိကျွတ်တွင်စုယုံစားတော့နေကြတယ်ထိုသူများတက်တွင်မင်းကလေးချောချောလလတွေပါဝင်နေမိမကျွယ်နဲ့အဖွားကြီးတွေလည်းပါဝင်နေယောက်ျားရံများနဲ့ယောက်ျားများလည်းပါဝင်ကြတယ်ထမင်းဝိုင်းသူစိုင်းမလူငယ်ကလေးတယောက်ကဟင်းလိုက်ပေးရတယ်ဟင်းချိုနဲလင်ဖြည့်ပေးရတယ်အသားဟင်းပကံတွင်အရင်နဲနေလင်ထပ်ဖြည့်ပေးတယ်အကျော်တဲကြီးမှာသူ့အကျော်ဖို့တင်ဤလူကြီးလာတိုင်းကလေးကမျက်ခုံးလှုပ်လာပြီးအကျွေးဝယ်စားပြီးနောက်တွင်ထမသွားသေးပဲပါဇတ်ဟကသွားကိုကန်နေတယ်ဘာဖြစ်လို့သွားကိုကန်နေတာလဲတော်တော်ကျုံမုံကိုအကျွေးစားပြီးနမဲတော့မဖြတ်နဲ့စီဘူးနဲ့ပတ်လိုက်မယ်သွားနာလို့ပါအိမ်ကထွက်လာကစားကမနာပါဘူးနေမုံကိုစားပြီးမှနားလာတာအကျော်တယ်မှာစီဘူးနဲ့ကမပန်းဆဲရီတိုက်ထွာတယ်မာလိုက်တဲ့မုံဟာခေါင်းပေါင်တူနဲ့ထုတော့ကွဲမှာမဟုတ်ဘူးကြောင်းတောင်ခွဲတဲ့ဒိုင်နမိုက်နဲ့ခွဲရမှာအဲ့ဒါတော့ဝါလို့မဖြစ်ဘူးအမုံတွေကိုမျိုးချမှာဖြစ်မယ်ထိုအခါအကျော်တယ်မှာမဆဲနိုင်တော့ပဲရဲမောနေရလေတယ်အာယုံဦးမြင်ခွေမောင်ကလည်းမောင်ဆိုင်နေကလည်းတိမ့်တဲ့အချိန်အချိန်မတော်ကြီးမှာကားတွေရောက်လာရင်တတိထားကြရေးခေးသွန်ဧည့်သည်များရှင်းလင်းနေခိုက်တွင်လာရောက်လဲပတ်သောဆိုင်ရှင်များအားအင်းရှင်ဆိုင်ရှင်ကသတိပေးခြင်းဖြစ်ပါတယ်။ဘာပြုလို့လဲဆိုတော့လူလိန်ဆိုရင်ဘယ်နေရာမှာတော့ဘယ်နေရာမှာခွင့်ဆိုတာမသိပဲကိုဗျ။မောင်းနဲ့မဲမဲမှာဆိုရင်တော့ဆိုင်ရှိလာပြီးအပေါ်တော်လာတော့ရဲ့အခင်းကြီးဆိုရင်ဟောသူလဲဒုက္ခကိုလဲဒုက္ခဟုတ်တယ်လေကိုကအတန်ကြားလို့ထောက်တော့သူ့မှာဒုက္ခကြီးတို့လို့တန်းလန့်နဲ့မပြောဘဲနေပြန်ရင်လဲကျုပ်ပဲကြိုးရမှာမဟုတ်လားဝင်ပြောသူကစသည်ရင်မောသည်ဖြင့်ဝိုင်းဝန်းရင်မောကြတယ်ထိုအခါကုန်းဝေါနေသောရွှေသားနှင့်လူကဝင်ပြောတယ်ခမရတို့ပြောတာနောက်ကျသွားပြီကျုပ်မှာအမြဲတမ်းကြုံကြုံပြစ်နေရတာကြာပြီတလောကတော့တရင်နိုးစာမှာကားစင်ထိုးဆိုင်တယ်လဲကြာရောကျုပ်လည်းထထိုင်လိုက်တာပဲလူတစ်ယောက်လုံးငေါ့ထုတ်ထိုင်နေတာမမြင်ဘူးဗျာပြေးလာတဲ့အပြီးပြင်းပြင်းပြစ်ပြစ်နေဗျာ
ောင်နေတာဘယ်မြင်မလဲဗျာဟုတ်တော့ဟုတ်တာပဲကျိုးလဲစိတ်ဆိုးဆိုးနဲ့လက်နဲ့ဓမီနဲ့ထိုးပြီးဓာမိုးထားတော့ဘာပြောကောင်းမလဲဗျာဆိုင်မန်မသိလို့ပါဗျာတီးခံပါဆိုပြီးထိုင်းလျက်ရှင်ခိုးလိုက်ပုံများဒုက္ခိတပတ်စံတောင်းနေပုံရေးဆွဲထားတယ်ပကြီးကားလေးကဟန်မျိုးနဲ့ဖြစ်နေတာပဲမျိုးနားထောင်သူများမှာတဘောအကြကြီးကြလျက်အာရပါရရေမောမိကြလေတော့တယ်အလောင်းတော်ရာမှာဆိုင်တွင်စက်တိုင်းလက်ကြံနေနေတယ်ထို့ကြောင့်အိမ်ပြန်ပြီးကျက်သုံးကောင်လုံးလောက်ရန်တားကိုခိုင်းလိုက်တယ်။ဟင်းဝဲကဟင်းသာရော့ရည်ရော့ရည်သွားတယ်။ကျက်ဖန်းရန်သွားသူရောက်မလာသေးချင်း။တို့နဲ့ဖောက်ခင်ဖြစ်သူလိုက်လာတော့ခါကားဖြစ်သူမှာဟိုအိမ်ရောက်ဝင်ဒီအိမ်ရောက်ဝင်နဲ့ကျက်ဖန်းနေစေရှိသေးတယ်။မင်းကိုခိုင်းလိုက်ရင်ဘယ်တော့မှအဆင်မပြေဘူး။ကျက်ကလေးသုံးကောင်ဖန်းတာမုံဆုပ်စင်စွဲဖြတ်တာကြာနေတာပဲ။ရောက်လင်ရောက်ချင်းစူလီတော့တယ်။ချွေးနဲ့ဖုံနဲ့ရော့ထွေးပေးချင်နေတော့ကားဖြစ်သူကလည်းမောမောနဲ့ပြန်ပြောလိုက်ပုံမှာအဖေပြောတော့လွယ်လေဒီမှာတကယ်လောက်ရတဲ့လူမှာရာမမင်းကတမင်အောင်ဆောင်တဲ့ဘလူးမနောက်ကိုလိုက်ရတာထက်တောင်ခက်သေးတယ်ဗျထိုစကားကိုကြားရတော့အိမ်နီးချင်းမြမှာဒီတားဖားကတော့မစုံလိုက်နဲ့စုံလိုက်ရင်ဒီလိုကြည့်ပဲဤကဲဆိုစိုးကရေမောနေကြလေတဲ့